အားလုံးပဲမင်္ဂလာပါရှင်ရွှေ Star Engineering Training မှာကြိုဆိုပါရရှင်ဒီတစ်ခါမျှဝေပေးချင်တာကတော့ estimate တွက်တဲ့အခါမှာဒီ BOQ မှာဆိုရင်ဒီပစ္စည်းမျိုးစားတစ်ခုချင်းစီအလိုက်သူတို့ရဲ့ total quantity တွေနောက်တစ်ခုကကြတော့labor အမျိုးအစားအလိုက်လိုအပ်တဲ့သူရဲ့ quantity တွေကိုဒီ formula လေးကိုအသုံးပြုပြီးတော့ဘယ်လိုတွက်ရမလဲဆိုတဲ့ဟာလေးကိုမျှဝေပေးချင်ပါတယ်ဒါလေးကိုဒီ formula လေးကိုအသုံးပြုဖို့ဆိုရင်ပထမဦးဆုံး beta estimate မှာဆိုရင်လိုအပ်တဲ့ material တွေနောက်တစ်ခုကကြတော့ labor quantity တွေကိုတွက်ထုတ်ပေးထားမှာဖြစ်ပါတယ်ဒါလေးတွေ beta estimate မှာတွက်ပြီးသွားပြီဆိုရင်တော့ဒီ formula ကိုအသုံးပြုဖို့အတွက်ဒီတောင်းမှာဒီ match and center တွေအကုန်လုံးကိုဖြုတ်ပေးထားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ corner လေးကိုဒီတောင်းကနေပြီးတော့ click လိုက်မယ်ပြီးရင် match and center တွေကိုဖြုတ်ပေးရမှာဖြစ်ပါတယ်เนาะထိုနည်းတူ BOQ file မှာဆိုရင်လည်း match and center ကိုဖြုတ်ပေးရမှာဖြစ်ပါတယ်ဒါမှသာ formula ကိုအသုံးပြုနိုင်မှာဖြစ်ပါတယ်Okay match and center တွေဖြုတ်ပြီးသွားပြီဆိုရင်တော့ formula ကိုအသုံးပြုပြီးတော့ဒီပစ္စည်းတစ်မျိုးချင်းစီရဲ့ total quantity တွေကိုတွက်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီပထမအဆုံးအကြောင်းပေါ့နော်ဒီ SUMIF ဆိုရပထမအဆုံးကွက်မှာညီမျှချင်းချလိုက်မယ်ပြီးရင် SUMIF formula ပေါ့နော်ဒါလေးကိုရေးလိုက်မယ်ပြီးရင်ဝင်စပြီးရင်တော့ beta estimate file ကိုသွားမယ်သူရဲ့ဒီ column B ပေါ့နော်သူရဲ့ဒီမှာ material တွေ labor တွေထုတ်ထားတဲ့ column B လေးကိုဒီအပေါ်ကနေပြီးတော့ click လိုက်မယ်ပြီးရင် comma ချမယ် BOQ file ကိုပြန်သွားမယ်ပြီးရင်သူရဲ့ဒီမှာပစ္စည်းတွေ labor တွေပါတဲ့ item ဒီ column B လေးကို click လိုက်မယ်ပြီးရင် comma B file ကိုပြန်သွားမယ်เนาะ total quantity ရှိတဲ့ဒီ column D ပေါ့เนาะ column D လေးကို click လိုက်မယ်ပြီးရင်တော့ win page enter ခောက်လိုက်မယ်เนาะဒါဆိုရင်တော့ဒီပစ္စည်းအမျိုးအစားအခုဆိုရင် SUMIF ပေါ့เนาะ SUMIF ရဲ့ဒီ beta estimate မှာထုတ်ထားခဲ့တဲ့ item ပေါ့เนาะသူ item မှာပါတဲ့လောက်total quantity တန်ဖိုးကိုရရှိမှာဖြစ်တယ်ပထမတစ်ကြောင်း formula တွင်းပြီးသွားပြီဆိုရင်တော့ကျန်တဲ့ပစ္စည်းတွေပေါ့နော်ကျန်တဲ့ပစ္စည်းအမျိုးအစားတွေရဲ့ total quantity ကိုလိုချင်တယ်ဆိုရင်တော့သူရဲ့ cell ကို click လိုက်ပြီးရင်ဒီတောင်းမှာ plus sign လေးပေါ်လာမယ်ဆိုရင်အောက်ကိုပုံဆွဲချလိုက်အောင်ပါနော်အောက်ကိုအကုန်ဆွဲချလိုက်ပါနော်ဒါဆိုရင်တော့ဒီ beta estimate မှာထုတ်ထားခဲ့တဲ့သူရဲ့ material total quantity နောက်တစ်ခုကကြတော့labor total quantity တွေကိုရရှိမှာဖြစ်ပါတယ်ဒါကတော့ဒီ BOQ မှာပေါ့နော် BOQ file မှာပစ္စည်းမျိုးစားတစ်ခုချင်းစီအလိုက် total quantity တွေနောက်တစ်ခုကကြတော့ဒီ labor အမျိုးအစားအလိုက်သူတို့ရဲ့ total quantity တွေကိုလိုချင်နေဆိုရင်SUMIF လို့ခေါ်တဲ့ formula လေးကိုအသုံးပြုပြီးတော့ရှာပေးထားတာဖြစ်ပါတယ်